အလုံးမဲမင်္ဂလာပါခေါမံအကုံနဲ့တူရှင်တာကွက်တီပဲကိုရှယ်လေးဆိုတဲ့တူပြောနေရှင်နိုင်ငံကြားကနေလှမ်းပြီးတော့ဟောင်းမနေတဲ့မြန်မာနိုင်ငံ ው เนาะရှင်ပြောတယ်မြန်မာနိုင်ငံရဲ့စစ်အာဗိုလ်ချုပ်အောင်ဆန်းတိုက်ရိုက်ခံရှင်လူဝမွေးထိုင်လူချင်းလူချင်လူစကားကိုပြောပါနော် ကျမကမိမ့်မမိမ့်မချင်းမိမ့်မချန်စကားနဲ့ပြောမယ်ရှင်းလို့မျိုးယောက်ျားလိုအမိခံပြီးခွေးချင်းခွေးချန်စကားမျိုးကျမမပြောဘူးမြန်မာနိုင်ငံမှာဖြစ်တီရှာ1000တရာကျော်လာအုတ်ချုပ်ခဲတော့ဟိုနိုင်ငံမှာတွားပြီးစီးယုံနဲ့ဒီနိုင်ငံမှာဟောပြောရတဲ့ဆိုတဲ့အဆင့်လောက်ပဲရှိတာဘိုလ်ချောက်အောင်ဆန်းကကိုယ့်ရဲ့အတက်ကိုပဓာနမထားဘဲနဲ့ပြည်သူလူထုတိုင်းရင်းသားအားလုံးကိုစုပေါင်းပြီးတော့မှတိုက်ထုတ်ခဲ့တဲ့အင်အားရှိတဲ့တူရဲကောင်းရှင်းလား ရှင်ရဲ့ပစလီကြားမရဲ့စပတ်လိုပဲတိလာကြားမကလည်းအီးပေါက်လိုက်တဲ့အနံ့ပောက်ဆော်နေတယ်အေးကြားဟင်းလိုက်တဲ့အတန်မတရာတို့ကြားပါဇက်ကထွက်လိုက်တဲ့ဟားလိုက်တဲ့ကလည်းအပုံနံ့တွေထွက်တယ်